ကောင်းမြတ်သောသီလသစ္စာစေရနာတို့ဖြင့်တိုင်းပြည်အကျိုးသိဖို့ထောက်ရတော်မူနိုင်ကြပါစေ။သူ့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။မြတ်မအနုတပဲကျွန်တော်တို့ဇတ်ရုပ်သေးပွဲများမှာဇတ်တွေများကဇော်ကြီးတို့နတ်တို့ရုပ်ကြီးတရားတို့ထည့်ပြီးတော့ပြသွားတဲ့အကြောင်းနဲ့စက်ဖြံလို့အဲ့ဒါလေးကိုကျွန်တော်ထပ်လောင်းပြီးတော့ခဏစွန့်နေပြလို့ပါသိတယ်ခင်ဗျာအရင်ဘက်ကကျွန်တော်တင်ပြသွားတဲ့ဥစ္စာကနတ်နှစ်မျိုးပါတယ်ပထမတစ်မျိုးကယုတ်ကစိုးဒီယုတ်ကစိုးဆိုတာကဇတ်မူလကတည်းကပုံပြင်မပြတ်အောင်ဇတ်တဘာဝကိုချောမောသွားအောင်လို့ဆိုပြီးတော့တို့ဇတ်ပရိယေနဲ့ထည့်ထားနောက်တစ်ခုကနတ်လန်းညွန်နဲ့မောင်ကြီးနတ်နတ်နှစ်မျိုးပါတယ်ယုတ်ကစိုးထည့်ထားတာကညအချိန်မတော်မှာလေကြီးမူကြီးကြာလာတော့မင်းသမီးနဲ့မင်းသားတကွယ်တရားကြီးဖြစ်သွားတဲ့နေရာမှာဇတ်တဘာဝအားဖြင့်လေကြီးမူကြီးတိုက်တဲ့နေရာမှာယုတ်ကစိုးထည့်ပြီးတော့မဲဖွဲ့ပြီးတော့ပေးတာပုံမြင်တော့မှမပါဘူးမပါတော့လည်းပဲဇတ်တဘာဝပြတဲ့အခါမှာချောချောမူမူဖြစ်သွားအောင်လို့ပုံမြင်လည်းမပြအောင်ထုတ်ပြီးထည့်ပြတယ်သို့တော်လည်းပဲမောင်ကြီးနဲ့ထည့်ပြတာကတော့လက်တော်ကိစ္စဖြစ်ပြတာကမင်းသမီးကမောင်တော့နောက်ကိုလိုက်မယ်လို့ဆိုတော့ငိုးကားကြီးကတရားသားနဲ့လိုက်ရမယ်အထက်မှာသားကလေးကပါလာရတော့သားကလေးလည်းချော့ရအောင်မယ်ဒီချော့တဲ့အခါကျတော့မျက်နှာလေးကမြူးပြီးတော့ပြုံးပြီးတော့ချော့ရတော့ပြုံးပါတဲ့ကိစ္စနဲ့မဲ့ရတဲ့ကိစ္စနှစ်ခုဟာတစ်ခုနဲ့တစ်ခုဆန့်ကျင်နေတော့လိပ်ပတ်လဲအောင်မဖြစ်တဲ့အတွက်ကြောင့်ဇတ်ဆရာကရုတ်တရက်လက်တလောကိစ္စနဲ့တိတ္တမောက်ရတဲ့လူတယောက်ထွက်ပြီးတော့နတ်လန်းညွန်လိုက်သားမှာကွယ်လို့ခိုင်းလိုက်တော့မှအဲ့ဒီမှာနတ်လန်းညွန်လိုက်တော့နတ်နဲ့မင်းသမီးနဲ့နှစ်ယောက်စကားအပေးအယူယူလိုက်တော့မှလိပ်ပတ်လဲသွားလာမင်းသမီးကလည်းသူ့တတ်တဲ့ပညာစွန့်ပြပြီးသွားနိုင်တယ်ဒါရှင်းလုံးကဇာမြန်းနဲ့ရှင်းလုံးကပွတ်တိပိသားများအကြောင်းကိုအခုဆက်ပြီးတော့ကျွန်တော်တင်ပြဆွေးနွေးလို့လည်းကတော့ရုပ်သေးပွဲများမှာဖြစ်တဲ့ကိစ္စလေးတခုသောတာရှင်များသိတော်မူကြပါလိမ့်မယ်ဇာတိများဟိုခေဟိုခါကပြကြတာကသူတို့ပညာစွန့်နေပြကြတာများတယ်ဘယ်အခါမှဆိုအတတ်ပညာတစ်ခုကိုပုဂ္ဂိုလ်တယောက်ဟာကောင်းစွာနိုင်နိုင်နေနေကျွမ်းကျင်လိမ္မာလာပြီဆိုရင်ဒီပညာကိုကစားကြတာပဲအမျိုးမျိုးညွတ်ညာကွတ်ညာတာပဲပညာစွန့်ကိုကွတ်နဲ့ညွတ်တဲ့အခါမှာတတ်တည်တဲ့လိမ္မာတဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များကညွတ်လိုက်တော့တက်သွားတာပဲတမျိုးကောင်းသွားတာပဲသို့တော်လည်းပဲမပြည့်စုံတဲ့လူကဝင်ပြီးတော့ကွတ်လိုက်တော့လည်းပျက်စီးသွားလာတာမျိုးပေါ့လေအခုကိစ္စကနာလညွန်ကိစ္စပါပဲမင်းသမီးကမောင်တော်ကိုလိုက်ရှာတဲ့လင်မြောက်ရှာလာကိစ္စမျိုးပါပဲလင်မြောက်ရှာလာကဟိုအခါလုံးကတော့စုံနသားမင်းရကုန်တွင်ထုံသိငယ်ကြိုင်ကနိုင်ဟေမအနွေစရွေမြကလျာဟိုခင်လျှောက်ပါလို့ပြိုလင်မြောက်ရှာခဲ့စတဲ့ဖြင့်ဒီအတချင်းအရှင်လက်ရှိဓာတိလက်အကုန်မဆိုပါဘူးဖြတ်တောက်ပြီးတော့လူနှစ်သက်လူသုံးကြတာပါပဲအဲ့တော့မင်းသားများကလာလိုက်ပြန်လည်းပဲလေယူတုံတို့မြူလာအောင်မြုံမုံငါးဝိုင်းနှင်းတလိုက်လိုက်ခဲနဲ့တိမ်တက်ကရီမောင်းစတဲ့ပြည့်ဒီတချင်းလေးတွေဆိုးကြပြီးတော့လင်ပြောက်မရပြောက်ရှာကြကရိုးနေတော့ကဆန်းကြိမ်အောင်လို့သူတို့ဇာတ်ထဲမှာပါရတဲ့မင်းသမီးမင်းသားများရဲ့ပညာစွန့်ကိုဖော်ထုတ်နိုင်အောင်ဆိုပြီးတော့ထွင်ရတယ်ဘယ်လိုထွင်လဲဆိုတော့မောင်ကြီးနတ်ကမင်းသမီးကိုနတ်လန့်ညွန်ပြီးတဲ့အခါကျတော့ကျုံ့တော့မှတွားပြီရောတော်တော်မင်းမသားဒီတော်ကြီးတက်မှဒီလိုသွားပြီးတော့လင်ပြောက်ရှာရမယ်မောင်တော့နောက်လိုက်ရမယ်ဆိုတော့မောင်ကြီးနဲ့ကစိတ်ချရအောင်လို့ကျုံနမကိုဇော်ရောင်ဖန်ဆင်းပေးလိုက်မှဗျာသဘောကျရလားလို့ဆိုတော့မောင်ကြီးနဲ့သဘောအတိုင်းပါပဲဆိုတော့ဇော်ရောင်ဖန်ဆင်းပေးတဲ့အခန့်ပေါ့လေပုံပြမပြက်ဒါဇာတ်ထဲမှာပါပါဘူးပုံပြမပြက်အောင်လေးချထွင်တာထွင်တဲ့အသဘောကပါလေသောတာရှင်ပေးတာလည်းပဲမျက်စိအာယုံနာအာယုံနဲ့ကောင်းစီအချိန်လည်းမဝေပုံညပေးထားတဲ့အချိန်နဲ့လည်းတိကျသွားအောင်တို့တော့မှအရေးကြီးတဲ့ကိစ္စကမိုးလင်းပွက်သိမ့်တဲ့အချိန်ဒီဇက်ပေါင်းပြီးအောင်ကပ်ဥစ္စာရှိတယ်နော်အဲ့ဒီဥစ္စာချိန်ဆပြီးတို့တီထွင်ကြတာတီထွင်တော့မင်းသမီးကဆိုပါတော့ခြေလုံးကမင်းသမီးရဲ့ရုပ်သေးမင်းသမီးယောက်ျားမင်းသမီးကြီးတွေပညာရှိတွေစာတတ်ပေတတ်တယ်တို့ကလည်းတို့ဘဟုတုတ္တရှိသမျှဒီဉာဏ်ကျဲတော့မှာပဲလင်ပြောက်ရှာမှာပဲတို့တော့ရုပ်သေးပွက်ဖြစ်နေတော့ကသူတို့ရောက်နေတယ်မပြီးဘူးကျိုးဆွဲကလူသေးတယ်ကျိုးဆွဲနဲ့နှစ်ခုတစိမ့်အလုပ်လုပ်ကြရမှာကိုဒီတော့ကျိုးဆွဲကဘယ်လိုကျိုးဆွဲလဲဆိုတော့မင်းသမီးကျိုးဆွဲကသူကဇော်ဆွဲလာတဲ့လူပဲ
ลูกทัวร์ว่าเว้ยทั่วๆตู้ซั่วละได้หิมนตากะมาซั่วได้ซอกะต้อได้กะซอถั่วละได้กะเล็ดตั้งคงบีถั่วละเลยเปียงဝင်ตัวละเล็ดตั้งคงบีဝင်ตัวละตอมวยไก่ดากะอะยิ้มบักกะญาบักกะไก่เนอะพะบักกะเปบักกะไก่เนตอมวยนี่หมี่ยวไหลท้านไหลท้านไหลเสียจิไหลอนุโยอาจารย์ยออมูนูดิดูกะละจู้ๆนั่นต้อเลยทั่วๆ ဒီအယုတ်ကမင်းသမီးကနေပြီးတော့ဇော်ဖြစ်ရတဲ့အယုတ်ဇော်ယုတ်ချင်းတော့အတူတူပဲအယုတ်ချင်းလဲပြလိုက်တာပဲသို့တော့မူလဇလအတိုင်းဆိုတော့ကဒီဇော်ကနန်းတော်တဲ့ကအမျိုးသမီးလေးကဇော်ဖြစ်လာတာဒီတော့ကကတဲ့အခါကျတော့မင်းသမီးလေးကဇော်ရောင်နာဖန်ဆင်းပြလိုက်တဲ့စိတ်ထဲကမင်းသမီးလေးဖြစ်နေတော့တောင်မွေ့မကင်ကြဘူးသူတောင်မွေ့ဘယ်လိုကင်ထွက်လာလဲဆိုတော့ဘယ်ဘက်နဲ့တောင်မွေ့အရင်ကို တရုတ်တိုက်ပြီးဆွဲလာပိဿမြားလည်းကြည့်ရတယ်အမလန်စိတ်ဝင်စားကြကောင်းတယ်ဆိုတဲ့အခါကျတော့တီးလုံးကလေးကဇော်လို့ဆိုမှပြဇော်တီးလုံးဆိုအောင်ပါပေါ့ဇော်တီးလုံးကလည်းအမျိုးမျိုးရှိတာကိုညံ့ညံ့ညောညောကတိုင်းတဲ့တီးလုံးမျိုးနဲ့လက်ကွင်းကြီးမြပပကြီးပဲနဲ့ဒိန်ကွန်းဆိုပြီးတော့ကတဲ့အကမျိုးနဲ့နှစ်မျိုးရှိတာမှာတန်လွင်ကလေးကစားပြီးတော့ဝါနဲ့ဘုံကလေးထောက်ပြီးတော့ညံ့ညံ့ည
mang dao wu na gu lai lu lun bi la de sa da ga lun sa chi bu ti da le ya khan nyin ye ha le lu ga e ma dan ji lo ga chin lo lu lun ga de 73 le ni lo ga dong di de u sa so twa ba le a de ka lo ma hne ga kwa lun lu u ma mang lo ku ku thon nyin lo hne na sin bian lo u chin mong le te ga ti thu da la e ma dan na thong lo ga na chin lo tri ya lai ti de ti lo di ni ya ma ta kha ta kha ko so ga le ga เมนมีเลก็ตะชิ้นอะยะงูแม้ลุญญ์น่ะเลกูญ่ยี่ตกละแม้ลุกละยินเวมุ่ยเสมุ่ยตั้วตาซ้ํามิเดอะคามาน้อมเปกะยีจินเดลีลีโซเดตีลุงสาราเกลีเนตะคาตะคางูอ้าเดยีอะตันเนสุดาลีเมนเลปาร่อเอมะตันปี้ซงมาตรุลุกตั้วบงอะลุปี้ปี้ซงซงอะคังเลเดกูปัญญาซุ่มปะเจนเดอะตั่วจองซอแท้บิรุเปรเลปงเปนเนซอมะปาวูปริตตามะ บ่มอบิ่ดอกอย่าล่ะสิอย่างลุตรุตะบินเซมะกะตะบินปริเนี่ยถွှင်ลาบะเวอะล่ะซอนอกตะคู่จนเราเสร็จปิ่ดอเซียนคันน่ะตะจ้าบะเวตะจ้าก็တော့จนเราชื่อตรงอ่ะปะจะได้สัญญามายาซวนนี่ปะจะတော့ว่ายาซวนปုံးเพียงอาชีพังก็ได้ดูโลวะญีรอนองดอลายมันกะซ้าจะได้อาคาจะတော့นองดอจะเลยดีคามานองดอเนี่ยมีบะยาดิกะตะดิ้นจ้าดิ้นเนี่ยตะใหญ่เนี่ยต้าเลยซวยปิ่ดอ ตัวอยากกูซินยาซาซินยาดูกะเลอตวนเนี่ยชิอุเตยอ่ะคัดตุกตุกเลปี้ดอกล่ะเว้ยปี้ไปตัวเรามาตองดูจี้ลิมยาไอ้บิยงกุเนี่ยยောက်ตัวได้เดิมมายောက်ตัวတော့เยกะเลดอเราตอกไปอ่ะสิรู้สออหมอเปียววนไปတော့หน้าเนี่ยอาคาจะตองดูลิมยากะอะแค่ขับไปแล้วตะหน้ารู้เดิมมาเว้ยหนีบ่าတော့ดีตาไม่โดบแล้วตาลิมยาเนี่ยหยอกเสียสิดาไม่หนีไหนบ่าเด้รู้แต่กูกูเป้ถ่าတော့มีบยาจี้กะตั้วเลเนี่ยตองดูจี้ไอ้มา นี่เด้คิดตาดาปုံเพียงอาชีพก็อันใดเนาะหมู่ยิ้มปုံเพียงอันใดตรุกก็เลยซะอันใดพี่တော့มามีพยาธิก็สิทธิ์มาช้ําล่ะลูกขี้ก็เลยปั้นล่ะตะพี้พี้นี่มีพยาธิเดิมมามากวยล้นล้วเลยสัวတော့ตาลีก็จ้ายแค่เลยตาลีกูอโพโอลิมยาก็จี้สุท้ายเนี่ยอัตแท้ซัดชิเนี่ยเมียจาละตอตู้บีซะอาจารย์เมียกูเปลี่ยนไปติเลยอาคามาบาริတော့ทางวนไปတော့ทิ้งหมู่น้ําเมต้องတော့ ที่มุ่นนั้นไม่อยากเลยสัวแล้วไอ้ล่ะปုံเพียงอาชีพกันเนาะไอ้ล่ะกูซักกะตะยุบพอซ้ํามาปะซ้ํามาหลุซะรอมิ้นทมี้กะนั้นดอดึงกะถั่วละแกกะลงกันซวยกันเนี่ยตุปัญญาซ้นปะหลุปี้ส่งมาเลยมิ้นทมี้กะอโงอตออมิ้วมิ้วเนี่ยตุปัญญาซ้นกูปะหลุปี้ส่งดอแล้วเวดีเนี่ยยောက်ลาพี่รอมิ้นทมี้กวนล้นตั้วไปแต่หนาวฟ้าเล็ดเดียวจ่ายให้แค่เลยกฤษดาปုံเพียงอโลจะซวยเพียง อัตแท้17นี่ชื่อดิอาคามาฮอดดูบาดิรอซัลบาวะอะเปะเตยพอเลยเนาะยุคชินผิดลุชื่อในก้าวซะเวเนี่ยป้อง17นี่เมียโตมุ17เนี่ยเมียจาเลยดอลุสาท้านทุบุดะปะไหลแล้วปี้ดาบาเวซัลบาวะก็ดิโลปะโลไม่เอาดิโลปะไม่เอาแล้วบะเนเลยซอ
当下北京先不着六六六的多呢嘞，阿美人家嘞，伊木爷爷阿啥话的六街内容不开天嘛，可能只有在心里改，阿你讲嘛，大家出来了，大家个出来不着，多大些面不能不要嘞就，路面碰见了难免么内外不平，记得嘛，不开天嘛是的可能，别个老接地气的来了，别个老担保气的敲的拉的来了，但是像你讲嘛，第三个。这个谁也没说的讲就我的话出来给他呗。爱他叫爱他叫。但是叫你加入咋的个谁不我的话出来了是吗是有话咋的阿拉个你咋是吗看那部就你可以那一杆插没加入。说不了那一杆插来多你可以个谁叫你的屁喇嘛的的多么谁叫你的屁喇嘛的的。好了三不理解三不理解呢别了。如果给他呢怎么别人呢零件不都来他上面三不理呢表面上面说不了咱这边挖的啊真别了。哎大家这家出来了这家扒了了。这家扒了的看叫这个呢蒙皮啊切又看没变都完了都悄悄蒙皮到了玻璃。哎比如有些嘛别了那么多呢你在进度营在南京度营哎呦这能出来的这边干嘛的时候咱们嘛有这面嘛特别的别了难度手机路的家路出来的哈把那些别的面的家那个姑姑母阿他母永吉母教育母退了母第六号呢别了好吧这都是咱们敲到了咱们别了干嘛切干崩病嘛别不得切不他妈就这样切干咱们敲敲摸摸呢如果要给大家来把他们杀别人表扬他们说的一切的物苗苦不了这一切的物都是推他了是吧杀这边面啊推呢推呢出不面路好客好客啊好比一旦的机会推他了整个路那天嘛整个路面貌客家了面貌国际被咱们捏得了来看来了怎么家了整个路推推下来了啊因为咱东南的东右边的东南的东表来人嘞，表来人嘛，不嘞。第六个，路那个办嘞是咯，他的背部啊，别家人我表表，最难咋办下里面？主力啊，给点特别别人让办下里面，啥别表面话里面？那为了第一天嘛，啊，一日子办了点有啥个？肯定表多的嘞，咱人我不计别那个用啊里面，没有那老的吃过了，没表了，没有那老的吃别人的账号，用不着。第六个。不会杀比脱的啊钱啊杀鱼苗头啊边啊过哪一过哪一过谁哪一泥巴佬干啥啦哦阿里阿多对嘛咱来移民的哦记录的刚哦马来马达佬哦木林的钱呢一边么啊钱呢咱来帮不了干啥的边呀呀哈路个啥么宝阿里么路的天嘛都那个太比了那都的家都走路太的是哪个了咱不理也得得面吧了咱的才能那都走路将我见到他老婆点面吧了怎么样家吧肯定点面不过了别走了吧你要说接触点吧怎么样